မင်္ဂလာနံနက်ခင်းပါရှင်။နေပြည်တော်မော်လေးပါသားနဲ့ဇလဗေဒညွှန်ကြားမှုအစည်းအဝေးမှာ2020ပြည်နှစ်အောက်တိုဘာလ10ရက်နေ့နံနက်9နာရီထုတ်ပြန်တဲ့မော်လေးပါသားသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့နဲ့6နာရီခွဲချိန်နံနက်ရရှိခဲ့တဲ့နေဆုံးပူချိန်များကတော့နေပြည်တော်မှာ25ဒီဂရီစင်တီဂရိတ်89ဒီဂရီဖာရန်ဟိုက်၊ရန်ကုန်မြို့မှာ24ဒီဂရီစင်တီဂရိတ်85ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ26ဒီဂရီစင်တီဂရိတ်89ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသကြိုးလုံးမှာဖဲရရှိတဲ့ပုံအရမင်္ဂလာပင်လယ်အော်မြောက်ပိုင်းမှာတိမ်သင်တင်ဖြစ်တော်နေပြီးကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်အော်တို့မှာတိမ်သင်တမာတိမ်ထူထပ်နေပါတယ်။မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံမြောက်ပိုင်းအရှေ့ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်သင်တမာတိမ်ထူထပ်နေပြီးကျန်ဒေသတွေမှာတိမ်နှဲငယ်မှာတိမ်သင်တင်ဖြစ်တော်နေတာကိုတွေ့ရပါတယ်။ဒီကနေ့မနက်မြန်မာစံတော်ချိန်6နာရီခွဲချိန်တိုက်ထွာချက်များအရဂျမန်နေ့ကဗီယက်နမ်နိုင်ငံတောင်ပိုင်းကမ်းခြေကိုနာထွန်းမြို့နီးမှာဖျက်ချော်ဝင်ရောက်ခဲ့တဲ့အပူပိုင်းမုန်တိုင်းငယ်ဟာအနောက်ဘက်သို့ဆက်လက်ရွေ့လျားခဲ့ပြီးလေဗီယာနဲ့ရောင်မအဖြစ်အာရုံသွားခဲ့တာကမ္ဘောဒီးယားနိုင်ငံပေါ်မှာဆက်လက်တည်ရှိနေပါတယ်။အဆိုပါလေဗီယာနဲ့ရောင်မဟာထိုင်းမြန်မာပြည်သို့ရောက်ရှိပြီးဒီကနေ့ညာပိုင်းမှာထိုင်းနိုင်ငံတောင်ပိုင်းနဲ့မြန်မာနိုင်ငံတောင်ပိုင်းဒေသများကိုဖျက်ချော်နိုင်တာအောက်တိုဘာလ9ရက်နေ့မှာကပလီပင်လယ်ပြင်သို့ရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။မင်္ဂလာပင်လယ်အော်အခြေအနေကတော့မင်္ဂလာပင်လယ်အော်မြောက်ပိုင်းနဲ့ရှေ့လယ်ပိုင်းတို့မှာတိမ်သင်တင်ဖြစ်တော်နေပါတယ်။ကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်အော်တို့မှာမုတ်သုံးလေးအာသင်တင်ရှိနေပါတယ်။မြမပင်လယ်ပြင်မှာလှိုင်းသင်တင်ရှိပါမယ်။လှိုင်းပြင်မှာမြမကင်မရာတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ဘေးမှာ10ဘေးကမ်းရှိနိုင်ပါတယ်။ဒီကနေ့ညနေအထိခန့်မှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအပိုင်းမလေးတိုင်းဒေသကြီးနေပြည်တော်နဲ့မကွေးတိုင်းဒေသကြီးတို့မှာနေရာကွက်ကြားရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာနေရာကျကျချင်းပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာနေရာစစိမ့်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရိုင်တိုင်းဒေသကြီးတို့မှာနေရာနံပြားမိုးထစ်ကြောင်ရပြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရိုင်တိုင်းဒေသကြီးတို့မှာနေရာခွဲ၍မိုးကြီးနိုင်ပါတယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာခွဲခြားမိုးထစ်ကြောင်ရပါမယ်။အမြင့်ဆုံးပူချိန်မှာ34ဒီဂရီစင်တီဂရိတ်93ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ကြောင်ရွာပါမယ်။အမြင့်ဆုံးပူချိန်မှာ32ဒီဂရီစင်တီဂရိတ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ကြောင်ရွာပါမယ်။အမြင့်ဆုံးပူချိန်မှာ36ဒီဂရီစင်တီဂရိတ်69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်အနေနဲ့ကတော့မြန်မာနိုင်ငံတောင်ပိုင်းဒေသများမှာထစ်ချုံမြေအခြေအနေများဆက်လက်ဖြစ်ပေါ်နေပါမယ်။အပူပိုင်းမုန်တိုင်းငယ်နဲ့ပတ်သက်တဲ့သတိပေးချက်အပူပိုင်းမုန်တိုင်းငယ်နဲ့ပတ်သက်တဲ့အခြေအနေဒီကနေ့မနေ့မြန်မာစံတော်ချိန်6နာရီခွဲချိန်တိုင်းထွာချက်များအရဂျမန်နေ့ကဗီယက်နမ်နိုင်ငံတောင်ပိုင်းကမ်းခြေကိုနာထွန်းမြို့နီးမှာဖျက်ချော်ဝင်ရောက်ခဲ့တဲ့အပူပိုင်းမုန်တိုင်းငယ်ဟာအနောက်ဘက်သို့ဆက်လက်ရွေ့လျားခဲ့ပြီးလေဗီယာနဲ့ရောင်ဝယ်အဖြစ်အာရုံသွားခဲ့တာကမ္ဘောဒီးယားနိုင်ငံပေါ်မှာဆက်လက်တည်ရှိနေပါတယ်။အဆိုပါလေဗီယာနဲ့ရောင်ဝယ်ဟာထိုင်းပင်လယ်ကွေ့သို့ရောက်ရှိပြီးဒီကနေ့ညပိုင်းမှာထိုင်းနိုင်ငံတောင်ပိုင်းနဲ့မြန်မာနိုင်ငံတောင်ပိုင်းဒေသများကိုဖျက်ချော်နိုင်တာအော်တိုဘာလာ9ရက်နေ့မှာကပလီပင်လယ်ပြင်သို့ရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။သတိပေးနှိုးဆော်ချက်အဆိုပါလေဗီယာနဲ့ရောင်ဝယ်ကြောင့်10ရက်10လ2020ရက်နေ့မှာ13ရက်10လ2020ရက်နေ့အတွင်းဘကိုးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊တနင်္သာရိုင်တိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစစ်ဆေးမှာနေရာအနှံပြားမိုးထစ်ကြောင်ရပြီးဒေသအလိုက်မိုးကြီးခြင်းနဲ့နေရာကွက်ရွေမိုးကြီးခြင်းများဖြစ်ပေါ်နိုင်ကမြေဝကျွန်းပေါ်မုတ်တမခွေမွန်တနင်္သာရိုင်ကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရံပန်ရံခါမိုးသက်လေပြင်းများကြောက်ပြီးလှိုင်းကြီးနိုင်ပါတယ်။မိုးသက်လေပြင်းကြခြင်းရေပြင်းပြင်းလေးဟာတနအီကို35မိုင်မှာမိုင်40အထိတိုက်ခတ်နိုင်ပါတယ်။လှိုင်းမြေမှာမြေဝကျွန်းပေါ်မုတ်တမခွေမွန်တနင်္သာရိုင်ကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ဘီမှ11ဘီကမ်းရှိနိုင်ပါတယ်။အ
အကျံပြုချက်တို့ပြပါ၍လေပြင်းနဲ့ရောင်းဝန်းကြောင့်မောဒရန်စွာထေချောင်းရသောကျင်းတဲ့အတူလေပြင်းတိုက်ခတ်ခြင်းတရားတပြည့်ရေးကြည်ခြင်းမြေပြိုခြင်းများဖြစ်ပေါ်နိုင်ပါသဖြင့်ကောင်းမြတ်ဒေသနီးတွင်နေထိုင်သူများအနေဖြင့်မြေပြိုမှုအနေရကိုလကောက်ငင်းငယ်ချောင်းငယ်များနီးတွင်နေထိုင်သောသူများအနေဖြင့်ရေးကြည်ရေးချမ်းမှုများဖြစ်ပေါ်နိုင်သောကြောင့်ကျိုးတင်တတိပြုနေထိုင်ကြပါယင်အကျံပြုအပ်ပါသည် အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9:00ကျန်လှုပ်ပြန်တဲ့မိုးလေဝသတရေများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းသာချမ်းသာကြပါသည်ရှင်။